အပြည်သူလူထုရဲ့ຫນွေဥတော်လည်ရေးနဲ့ပတ်သက်ပြီးပါဝင်မှုတွေကအမှန်တမ်းပြောမယ်ဆိုလို့ရှိရင်ဘယ်အရာကမှတားဆီးလို့မရတော့ဘလို့မှလည်းတားဆီးလို့မရတော့အကြမ်းမဲ့စစ်ကောင်စီဘလို့ပဲဘလို့နီးနေပဲကောက်ချင်းရုပ်မှမှုတွေအမျိုးမျိုးဖန်တီးနေပါစေပြည်သူလူထုရဲ့အောင့်စိတ်ကိုသူတို့တွေတည်ဘယ်လိုပြောမလဲမကြော်လွန်နိုင်အောင်ဖြစ်နေတယ်သိရမလားဘာကြောင့်လဲဆိုပြည်သူလူထုကအောင့်စိတ်အများတမ်းမွေးတယ်တော့မြန်မာနိုင်ငံမှာလူငယ်တွေတက်ခံရတယ်မတော်တော်ခံတက်ခံရတယ်ပြည်သူလူထုကနောင်မစုပ်ဘူးနောက်ပြမဒါဒီမကျက်စင်တို့တက်ခံရတယ်ပြည်သူလူထုကနောင်မစုပ်ဘူးတော့မြန်မာနိုင်ငံမှာလူငယ်တွေပေါင်းမြောက်များစွာခေါင်းကိုတနေနဲ့ပြစ်တိပြီးတော့မှတက်ခံရတယ်ပြည်သူလူထုကနောင်မစုပ်ဘူးတော့မြန်မာနိုင်ငံမှာရင်ဝင်ထဲမှာထည့်ပြီးတော့မှဒါရှိနေတဲ့ကလေးသူငယ်တွေနော်တက်ခံရတယ်ပြည်သူလူထုကနောင်မစုပ်ဘူးအဲ့တော့မြန်မာနိုင်ငံမှာလူအဲ့လိုမျိုးအကြမ်းမဆစ်ကောင်စီကလူကိုတတ်လာတာတတ်လာတာထောင်ကျော်တယ်နော်ဘလို့ပဲဒီအကြမ်းမဆစ်ကောင်စီကဒီလိုလူတွေပဲတတ်နေပါစေ။တော့တချို့ရွာသူရွာသားတွေဆိုလို့ရှိရင်အကြမ်းမဆစ်ကောင်စီကမီးတောင်ရှို့လိုက်တည်းရယ်။တော့ရွာတွေလည်းမီးရှို့တာပဲ။ဒါပေမဲ့သူတို့ဘလို့ပဲရုပ်ပါပါစေ။ပြည်သူလူထုရဲ့အောင်စိတ်ကိုအကြမ်းမဆစ်ကောင်စီကမကြော်လွန်နိုင်တဲ့အနေထားကိုရောက်နေတယ်။အဲ့တော့ပြည်သူလူထုရဲ့အောင်စိတ်ပေါ့ဒီအောင်စိတ်ရှိတဲ့ပြည်သူလူထုကိုသူတို့တွေဒီဘလို့နီးနေမှဖြတ်လို့မရအောင်ဖြစ်နေပဲအဲ့တော့ပြည်သူလူထုကိုသူတို့မရှင်းနိုင်ဘူးအဲ့တော့ပြည်သူလူထုကပတ်ဆံရှိလားဆိုတော့လေပြည်သူလူထုကပတ်ဆံမရှိပါဘူးပြည်သူလူထုကငွေကြေးမပြည့်စုံပါဘူးပြည်သူလူထုရဲ့ဘဝတွေကဒါတနေ့လုံးမှတနေ့ဆောင်ဘဝတွေအများကြီးပဲတော့တနေ့ဟိုနတ်မမှန်တဲ့ဘဝတွေလည်းအများကြီးပဲဒါပေမဲ့ပြည်သူလူထုရဲ့အောင်စိတ်ကိုအကြမ်းမဆစ်ကောင်စီတွေဘက်ကသူတို့မှာရှိပါတယ်ပတ်စံနေရှိတယ်စိတ်နေရွှေတွေရတနာတွေကြောက်တံဗရံများတွေအများကြီးရှိပါတယ်အဲ့ဒီအရာတွေနဲ့သူတို့တွေဒီသူတို့ဘက်မှာဘလောက်ပဲ background ပေါ့နော် background ဘလောက်ပဲခန့်ခန့်နေပါစေသူတို့ရှိမှာရှိနေတဲ့ဟာတွေနဲ့ပြည်သူလူထုရဲ့နှလုံးသားထဲမှာရှိနေတဲ့ကိန်းဝင်နေတဲ့အောင်စိတ်ကိုသူတို့တွေဒီဘလို့မှကြုံလို့မရဖြစ်နေတယ်ဒါနိုင်ငံကြီးရဲ့အဓိကရလက်ပဲအဲ့တော့နိုင်ငံကြီးကိုသဘာဝကြကြနဲ့ကျွန်တော်တို့မြင်ပါအဲ့တော့နိုင်ငံကြီးမှာပြည်သူလူထုရဲ့အတွင်းနှလုံးသားထဲမှာရှိတဲ့အောင်စိတ်ကိုအကြမ်းဖက်စစ်ကောင်စီတွေကဗာလဲဘလို့မှကြော်လို့မရဘူးသူတို့မှကြောက်တံဗရံများကြီးရှိတယ်ရွှေတွေငွေတွေရတနာတွေအများကြီးရှိတယ်နော်သူတို့နိုင်ငံသားဘဏ်မှာသူတို့ဒါကိုယ်စလဲတွေနဲ့အပ်ထားတဲ့ငွေကြီးတွေလည်းအများကြီးရှိပါတယ်နော်သူတို့မှတတလုံးစားမကုန်တဲ့စီးစိမ်တွေအများကြီးရှိပါတယ်ဒါပေမဲ့အဲ့လိုအများကြီးစီးစိမ်တွေအင်မတန်မှကြွယ်ဝချမ်းသာတဲ့ဒီအကြမ်းဆစ်ကောင်စီတွေကပြည်သူလူထုကိုဘာဖြစ်လို့အနိုင်မရတာလဲပြည်သူလူထုကိုဘာဖြစ်လို့သူတို့တွေဒီမကြောနိုင်ရတာလဲပြည်သူလူထုကိုဘာဖြစ်လို့အနိုင်မရတာလဲပြည်သူလူထုကိုဘာဖြစ်လို့သူတို့ဒီမကြောလွန်နိုင်ရတာလဲပြည်သူလူထုကိုဘာဖြစ်လို့သူတို့ဒီအနိုင်တဲ့အစင်းနေမလုံနိုင်ရတာလဲအမှန်တကယ်တော့ပြည်သူလူထုရဲ့နှလုံးသားထဲမှာမြန်မာနိုင်ငံကိုချစ်တဲ့စိတ်မြန်မာနိုင်ငံကိုတန်ဖိုးထားတဲ့စိတ်မြန်မာနိုင်ငံကိုအင်မတန်မြတ်နိုးတဲ့စိတ်မြန်မာပြည်သူလူထုကမြန်မာပြည်သူလူထုပေါ်မှာအပတ်နဲ့အမြချစ်မြတ်နိုးတဲ့စိတ်ဒီချက်မှာမြန်မာပြည်သူလူထုကရွှေတွေငွေတွေရတနာတွေအိမ်တွေတိုက်တွေကားတွေစီးပွားရေးတွေဘာမှမမတ်မဟုတ်ဘာတစ်ခုမှမမတ်မဟုတ်ပြည်သူလူထုမတ်မောပြီးတတ်မှုထားတာပြည်သူလူထုကိုပဲတတ်မှုထားတယ်တို့ပြည်သူလူထုတကယ်လွတ်လပ်ရရလားတို့ပြည်သူလူထုတကယ်ဘဝအစစ်အမှန်တစ်ခုဒီမိုကရေစီနဲ့ပတ်သက်တဲ့ဘဝအစစ်အမှန်တစ်ခုကိုရရက်လာတို့ပြည်သူလူထုတကယ်စစ်မှန်တဲ့လွတ်လပ်ရေးရရက်လာတို့ပြည်သူလူထုတကယ်တရားမျှတတဲ့တရားဥပဒေစိုးမိုးမှုအောက်မှာရရက်အဲ့ဒါပဲစိတ်ဝင်စားတယ်အချမ်းမစစ်ကောင်စီတွေဘက်မှာကြောက်တံဗရံများတွေရှိတယ်ရွှေငွေရတနာတွေရှိတယ်ပတ်ပေါင်းဆောင်သူတို့ပြည့်စုံတယ်သူတို့မှာတိုက်တွေကားတွေရတနာတွေအတင်းအတမသိမ့်ထားတဲ့မြေကွက်တွေအကုန်အဲ့ဒီအကြမ်းဖက်စစ်ကောင်စီမှာကြွယ်ဝချမ်းသာလုံးလုံးကိုရေတွက်လို့မရဘူးဒါပေမဲ့ဘာဖြစ်လို့ပြည်သူလူထုကိုဒီအကြမ်းဖက်စစ်ကောင်စီတွေကမအောင်မြင်ရတာလဲဘာဖြစ်လို့ပြည်သူလူထုကိုဒီအကြမ်းဖက်စစ်ကောင်စီတွေဒီအနိုင်တက်စင်းနေလှုပ်လို့မရနိုင်သေးတာလဲပြည်သူလူထုနှလုံးသားထဲမှာမြန်မာနိုင်ငံကိုတန်ဖိုးထားတဲ့စိတ်မြန်မာနိုင်ငံကိုချစ်မြတ်နိုးတဲ့စိတ်မြန်မာပြည်သူလူထုအချင်းချင်းအင်မတန်အသေးနဲ့အထက်နဲ့အမြအသွေးအသားနဲ့အမြအယမ်းချစ်မြတ်နိုးတဲ့စိတ်တိုင်းပြည်ကိုတန်ဖိုးထားတဲ့စိတ်တ
ိုင်းနဲ့ပြည်နဲ့ဆက်လေးခုလုံးကိုတန်ဖိုးထားတဲ့စိတ်ကိုအကြမ်းမဲ့စိတ်ကောင်းစီဘလို့မှမဖြိုခွင်းနိုင်ဘူးသူတို့မှရှိနေတဲ့ဒေါ်လာတွေပြည်သူလူထုတဲ့အများကြီးပြည်သူလူထုတယောက်ကိုအဲ့ဒီဒေါ်လာတွေနဲ့ကင်ပေါက်ပြီးတော့မှရိုက်တက်လို့ရတယ်ဒါပေမဲ့ပြည်သူလူထုကိုဘာဖြစ်လို့သူတို့အနိုင်မရတာလဲသူတို့မှရှိနေတဲ့ဒေါ်လာတွေနဲ့ပြည်သူလူထုကိုဖို့တက်လို့ရတယ်ကွာဒီအကြမ်းမဲ့စိတ်ကောင်းစီတွေမှရှိနေတဲ့သူတို့ကြွယ်ဝချမ်းသာတဲ့ဘုံချုပ်တွေဘုံမှုတွေတိုင်မှုတွေသူတို့မှဒေါ်လာတွေအင်မတန်ရှိတဲ့အဲ့ဒီဒေါ်လာတွေနဲ့ပြည်သူလူထုကိုဖော့တတ်လို့ရတယ်။ဒါပေမဲ့ဘာဖြစ်လို့ပြည်သူလူထုမသိလဲ။ဘာဖြစ်လို့ပြည်သူလူထုကသူတို့ရဲ့တောက်တန်ဗရန်များအင်မတန်ကြွယ်ဝချမ်းသာမှုတွေအောက်မှာဘာဖြစ်လို့ဖောက်ထွက်နိုင်ရတာလဲ။ငါရဲ့ life ကိုစောက်ယူလို့ဒါပြောတဲ့ကောင်တွေအားလုံးမင်းတို့ကံကြီးထိုင်မယ်။မယုံမရှိနဲ့။ငါ့ကိုလာဆဲတဲ့ကောင်တွေအားလုံးမင်းတို့ကံကြီးထိုင်မယ်ငါသည်အပြစ်မဲ့တဲ့ပြည်သူလူထုအတွက်ငါပြောနေတာအထမဘက်မှာယက်တည်နေတဲ့ပြည်သူလူထုအတွက်ငါပြောနေတာအပြစ်ကင်းစင်တဲ့မြန်မာနိုင်ငံတော်အတွက်ကိုငါတို့ကယက်တည်ပြီးပြောနေတာမင်းတို့ငါတို့ကိုလာပြီးတော့မှလာဆဲတယ်လာအော်တယ်ဆိုလို့ရှိရင်မင်းတို့အင်မတန်ယွံစရာကောင်းတယ်မင်းတို့မှာကြိုးဝါချမ်းသာတဲ့ကားတွေရှိတယ်တိုက်တွေရှိတယ်ရွှေငွေရန်နာရှိတယ်ဒေါ်လာတွေရှိတယ်ပြည်နာဗရများတွေရှိတယ်မင်းတို့ဘာဖြစ်လို့မအောင်လဲမင်းတို့အကြမ်းစစ်ကောင်စီတွေဘာဖြစ်လို့မအောင်လဲတနစ်ကြော်ပြီလေကွာတနစ်ကြော်ပြီလေမင်းတို့ဘာဖြစ်လို့မအောင်လဲမင်းတို့ကတတိမမှန်လို့အဲ့ဒါမှတ်ထားမင်းတို့ရဲ့အတွင်းမျိုးစေ့တဲ့မှာတတိမမှန်လို့မင်းတို့မအောင်မြင်တာပြည်သူလူထုရဲ့အောင်စိတ်ကိုမင်းတို့ဘလို့မှမင်းတို့အနိုင်နဲ့ပိုင်လို့မရဘူး။ငါပြောမိတာ၊နေဦးတော်လိုင်းကိုပြည်သူလူထုကဝင်ပြီးတော့ဆင်နွှဲလာတာဒီ။ဘာမှပတ်စံမရှိဘူး၊တပြားမှမရှိဘူး။ကောက်ကောက်စရာမရှိဘူး။တစားမှမရှိဘူး။ငွေကြီးဘသူမှမချမ်းသာဘူး။ဘဝမိုးခိုင်းတောက်ပြီးတော့မှဒီနေဦးတော်လိုင်းကိုပောင်းဝင်နေကြတာပြည်သူလူထုက။ဒါပေမဲ့မင်းတို့ကဒေါ်လာတွေလဲချမ်းသာတယ်ကြွယ်ဝတယ်တိုက်တွေကားတွေဆိုလို့ရှိရင်လဲမင်းတို့မှာတယောက်ကိုအစီး30 40 50အစီးတချို့ဘိုလ်ချုပ်တွေဆိုကားအစီးရေရာကြီးရှိရဲ့ဗျာတချို့ဘိုလ်ချုပ်တွေဆိုလို့ရှိရင်ကားအယောင်ပြခန်းနေတော့ဖွင့်ထားနိုင်တယ်ကွာတချို့ဘိုလ်ချုပ်တွေမြန်မာနိုင်ငံမှာမြေကွက်တွေမတရားသိမ်းပိုက်ထားတာတန်းစီနေတာပဲကွာဒါပေမဲ့ဘာဖြစ်လို့ပြည်သူလူထုကိုမင်းတို့မအောင်မြင်ရတာလဲအဲ့မိကွန်းလေးတစ်ချက်ကိုလည်းငါဖြေပြောမယ်မင်းတို့ဘာဖြစ်လို့ပြည်သူလူထုကိုမကြော်လွန်နိုင်ရတာလဲပြည်သူလူထုကိုမင်းတို့ဘာဖြစ်လို့မင်းတို့အနိုင်အထက်အပိုင်းမင်းတို့မလုံနိုင်ရတာလဲမင်းတို့တနစ်ကြော်ပြီ NLD ကရတ္တရာစီမံကိန်းပြီးတာနဲ့လုံးဝထောင်တက်သွားတာနော် NLD ကရတ္တရာစီမံကိန်းပြီးတာနဲ့အရှိတောင်အာရှအာဆီယံအစည်းအဝေးပွဲတွေအကုန်ထောင်တက်သွားတာနော်မင်းတို့အကြမ်းဖက်စစ်ကောင်စီ NLD ရဲ့ခြေပြားတော့တော့မှမင်းတို့မမိဘူးအနန္ဒီကရတ္တရာစီမံကိန်းပြီးတာနဲ့လုံးဝထောင်တက်သွားတာနော်မင်းတို့အကြမ်းမဲ့စစ်ကောင်စီမှာဒေါ်လာတွေပြည်သူလူထုကိုဖိုးတက်လို့ရတယ်လို့ငါပြောပြီးသွားပြီမင်းတို့အကြမ်းမဲ့စစ်ကောင်စီမှာတိုက်တွေကားတွေမြေကွက်တွေအကုန်လုံးမတရားသိမ်းပိုက်ထားတဲ့အရာတွေနဲ့ပြည်သူလူထုကိုအနိုင်ထက်ပိုင်းလို့ရတဲ့အနေထားတွေအများကြီးရှိတယ်ဒါပေမဲ့မင်းတို့ပြည်သူလူထုကိုဘာဖြစ်လို့မအောင်မြင်နိုင်တာလဲအဲ့ဒါဘာလဲသိလားကံတရားကိုကမင်းတို့အကြမ်းတ်စစ်ကောင်စီဘက်မှာမျက်နှာသာမပေးတာကံတရားကမင်းတို့အကြမ်းတ်စစ်ကောင်စီဘက်မှာမျက်နှာသာမပေးတာမင်းတို့ဘလောက်ပဲချမ်းသာချမ်းသာမင်းတို့ဘလောက်ပဲဒေါ်လာပဲရှိရှိမင်းတို့ဘလောက်ပဲကားတွေရှိရှိမင်းတို့ဘလောက်ပဲစိန်ရွှေငွေရတနာကြောက်တံဗရန်များတွေဘလောက်ပဲပြေဝပြေဝပြည်သူလူထုအတွင်းနှလုံးသားထဲမှာရှိနေတဲ့အောင်စိတ်ကိုမင်းတို့ဘယ်တော့မှမကျော်လွန်နိုင်ဘူးပြည်သူလူထုကအတွင်းနှလုံးသားခြံသားကြွယ်ဝမှုကိုမင်းတို့အကြမ်းစစ်ကောင်စီမရှင်းနိုင်ဘူးပြည်သူလူထုရဲ့စိတ်ဓာတ်ကိုမင်းတို့မရှင်းနိုင်ဘူးပြည်သူလူထုရဲ့တိုင်းပြည်ပေါ်လူမျိုးပေါ်တိုင်းနဲ့ပြည်နဲ့14ခုအပေါ်မှာတစ္ဆာတရားပြေဝတဲ့အမှန်တရားကိုမင်းတို့အကြမ်းစစ်ကောင်စီမရှင်းနိုင်ဘူးရင်လည်းမစင်ရင်မရင်ဆိုင်ရဘူးမင်းတို့အကြမ်းစစ်ကောင်ပစီမရင်ဆိုင်ရဘူးဘလို့မှမရင်ဆိုင်ရဘူးပြည်သူလူထုကိုအခုတွင်းအောင်းနေတာပဲလေပြည်သူလူထုကိုမင်းတို့ထွက်ပြီးစကားပြောရလားလေထဲမှာထွက်ပြီးစကားပြောရလားမြေနီကုန်းမှာထွက်ပြီးစကားပြောရလားစူးလေးမှာထွက်ပြီးစကားပြောရလားပြည်သူလူထုရဲ့ခြေထဲမှာမင်းတို့အကြမ်းမဲ့စစ်ကောင်စီတွားရလားငါပြောပြမယ်
你妈那个人偷半亩，他什么没宝贝呢？你妈给你的阿龙啊，天天干嘛不会有你家里呢？没那么羡慕了。没下步啦，没路，阿家妈是讲是欧苏的，没下步啦。没路，你妈那个阿苏呀，他什么偷半亩嘛，宝贝呢？不过没看一家的嘛，是被小内占了呢。他那个嘛，一旦你现在不会过修多的，你妈弄个的，伢就别死。没路，下步啦。你妈路外的一样跑出来呢，你妈路外的一样多的，啊，他那个都过来修嘛，新加坡讲的嘞，日本讲的嘞，澳大利亚讲的嘞，印度尼西亚那边嘛教你嘞，路外的都罗咩咩，过来过去过下那个交叉比罗嘛，印度尼西亚不会的修多家了，他碰机呗。你都给有人塞嘛，冇不，把不都冇给咪塞不，跑车多啦个。你都阿家嘛，谁讲是耶稣？耶稣这样的说啦，母罗修这样啦，我们信不？先先卖掉没？那个也没高呢，他们二楼那个也没高呢，家里高。百度也阿姑你阿超爸妈没办法呢，你妈弄个的阿龙啊，都伢那个嘛，印度尼西亚不会个跑出比许多来呢。一么当气球是也高呢，一么当雷达是也高呢。不罗马大西面哇，米诺。你那家没事搞事，我说不罗马大西庙，不罗马嘞，你那家没事搞事的，不罗马你那的，比都路都过没信来不？哎，你那马来没信来不？不罗那马来没信来不？你那代单加嘛，代单收嘛呗，代单得收加嘛呗。你那家没事搞事的，牛文钱啊，照顾要你了。你那家没事搞事的，牛文西藏还是钱哈，照顾要你了。把都骂了，没那个面那大嘛，背部，背那个骂了，面那大嘛，背部。你一家不让搞呢，你妈那个嘛，地老地，你妈农业的个得便宜的，吃那个，你妈那个嘛，地老地农业的个，烂皮了嘛，啊，你要便宜的干了嘛，你妈农业的个，都伢那个嘛，都伢那个嘛，把皮了得了，一旦你现在不会的，也熬熊来呢。你妈龙眼的也跑出来算啊！你妈龙眼的也纠缠我，你妈龙眼的也说他的羡慕，你妈那个嘛，这多钱啊？我搞呢！你妈龙眼的也想多玩嘞，把罗马的家门是搞的，没钱来买，没钱用起嘞。拍照的时候，你妈龙眼的个，那伢伊没搞嘞，人家那些呢不会的，我想往右转的走，多嘞，你妈龙眼的。亲就罗么收木，把婆家打的密码好呢，把婆母打的密码好不？他们罗一家么是搞事业，对的什么么把不？过年嘛那个我得给酒山呀么，得给路边呀么，是来西山那阿西门里那头嘛。婆娃没开，苗种我倒比婆娃阿开开苗种我交片比头，你当你现在不会的过，那伢伊么刚买那交片比有修来过多嘞，哦，他那个马来西的，这边那个马来西的，新加坡马来西的，这边马来西的，澳洲马来西的。那有给人家马来西的，那个你妈那个楼还没高，你妈那个刚高呢，他什么头半过年木，他是苦妈妈爸爸，他什么妈爸爸呢？都也楼阿康里里呢，楼他拍的来呢，就是阿比，人家那些呢，屋里个，土砖砖呢，表面比如嘛，就砖砖了，你那家么是讲是，你那他拍了，你们等下谁高呢？你那家么是讲是，把个背来的屋里，你那不就的，你那。没路，天天嘛心里头不老呢，有热不热的，有热搞呢，没耽误。啊，苦，人家那些呢，不会有热，冷热的，冷热的，是哪个？过路过路的，过不过热的，哎，你想想，不会过养鱼多了，受了我们压力了，别，都没那个嘛。温度都六温呢，没路，家门是搞事的，没头的搞呢，啊，把婆妈的搞呢，没路有热不热的，阿龙。
但是妈妈去就但哭妈妈去就那应该没高那家那个哥也没单哥不管阿开开摩卡也倒闭了嘛撇单闭了嘛不会低给你 1-2-3-1-2-5 所以呢就能对嘛表的 1-2-3-1-2 就这样闭了嘛你妈那应该都够上了你妈路面的阿米阿吉呗台南个马来西亚日本马来西亚澳洲马来西亚新加坡马来西亚然后乌罗巴马来西亚没有阿加马斯高斯不马比罗马就算你的高你怕不会压的话没有阿加马斯高斯不该压的不会的没有等你的公司你的高你怕我妈听不清没有过没有后来比罗马听的你妈路面的一门单多人你妈路面的一门单多人你妈路面的跑出来一门单多人不会带有的这卡的 graduation 我喷起来的 1-2-3 问你的骂他路面的一样多的路面的一样他们的没有保证的阿龙帮来路线路面的没有在的路面的欧娜我们没有骂他那应该没高那家的高我 International Level School 里嘛 1-2-3 问我就在路面的阿娘几倍没有不露妈妈心难不啊你们骂他你们不骂的高你们都大楼骂他谢谢对高你们都不骂的高你大楼骂他你要见到的人你就能对不起我就到这里就能你的这个得暴露呢给上你的心里你都不骂你的高你他什么听不清啊这么是高兴啊他把你有一个嘛不会提给你的公司你的高你他什么听不清但那应该有没有高呢那应该有没有高呢家里高呗这个 international level 不会有多少的路面的一样一些地下来嘛一样一些你都这么是高兴要高呢你都这么是高兴不够高呢啊都不会把那高兴约了吧把他们把他们把他们不会把那高兴约了要你你都到底是啦你都这么是高兴不够高呢到底是啦阿罗巴头巴马语文呢？大概 international level 不会过，万度都是有难的，路难死了。你罗阿姐么是讲是不讲你死了？母老老小老么对唔？骂他，比都路路烂么些呢？你罗阿姐么是不讲讲是不讲你啊？比巴出比罗嘛，江边伢听的说罗些，你罗嘛十分钟里呢来了，不路头巴嘛不路苦你呢来了，还讲你，阿什么系列讲你？你罗阿姐么是讲是不讲你？阿什么系列讲你？PhD 的哦，头头回来就来讲你哦，没弄骂他，没弄哭聋哎的，聋哎的，把我母卡也倒闭了嘛。一旦你现在来被破坏过，你妈聋哎的就多了，完犊子的问呢，咋咋老骂他？有啥的聋哎的要求，没弄啥？那阿爹包龙龙啊，他叫了。白都也十分钟嘛没有，过夜楼阿看呢，那个也没高木，过夜楼阿看呢，都娘那个嘛，过夜楼对着你呢，有不了嘛。这个现在面呢，都娘那个啊，太真认真的心呢，不会过，来外温度都温暖的，你妈弄个的，阿娘几个，白都十分钟嘛没有不，都罗夜楼阿看呢，那个也没高呢，家里就咋多了，你弄阿拉骂他。你若阿家嘛是搞事，不搞搞你阿喽，都伢那个嘛，叫那得当阿，干几样你阿是阿工地的，工都工都带开嘛，你若十分钟毕业的，工都带开嘛，零年啥，你若十分钟毕业的，这就是阿年啥十分钟毕业的，阿喽没有呢，你若阿家嘛是搞事呗，十分钟毕业都伢那个嘛，平常拉点来搞你，都那天，伊阿喽搞你，你嘛六年的，阿苦喽没有过度过穷逼了嘛？都伢那个嘛 ，international level school 嘛，完度都离回来呢。你嘛六年的气候没有啥，妈呀！喏 ，sorry 喂，你喏阿家嘛是讲是的不干喽，招生的来没事不，拖拉的来没事不，过完家的来没事不挂。他为么白皮喽？都伢那个 international level school 嘛，都路也打的没个，完度都离回来伢了嘞。妈他，你喏爸妈变么表现么啦？你喏阿家嘛是讲是的不干，爸妈变么表现么啦？你干啥？别变表演么嘞？明路阿家么是讲是不个？比把别人对某路来点讲呢？人呢路，伢呢路，明路十分钟被逼了嘛？公路带看呢？明路伢逼了嘛？明路别人等开呢？阿路伢逼等开呢？讲呢？阿公明妈那个嘛，把手都把我们夹住。
古婆啊，摩卡伊个倒不掉嘛。阿皮米亚嘞，这个爸妈没强大吧？没教育吧？不，你这都啊呗。他们婆婆摩卡有爷爷倒不掉嘛？古大阿的米个，都伢难讲嘛。泰丹一张的心呢，来外是古小昂古婆婆古东坡比了，代表嘛，温度都有困难说啦。明路阿拉讲表啦，明路阿家么是讲是不讲？婆母的婆舅的。婆舅的、家舅的，下路一面当有你的话呢，没路，俺老有留在在农业业区，没路杀，没路杀的呢。俺爷苦农业么搞呢，起码，起码农业的，起码农业的，苦太难干嘛？印度尼西亚那边是干嘛？黄土土里面呢？加班那个嘛嘞，黄土土里面呢？新加坡嘛嘞，黄土土里面呢 ？USA 嘛嘞，黄土土里面呢？英格兰嘛嘞，黄土土里面呢，啊，如果摩卡也倒闭，倒闭都不会有许多家了呢，不会有许多的说，大门许多人保护，黄土土里有很多了，你免疫加不了，得搞呢，身体嘛，身骨合体完了，到照顾合体的，到照顾哎呀哎呀我，你身上你大庙个六嘛，嘛奇妙路线，别个六就能多奇妙的。第六秒格里奥嘛，就那路，那个伊嘛搞那个钱嘛，第六秒格里奥嘛，就那路的，他们要啥路的，别个里都要啥路的。啊，咱们是讲是的，不讲，都不讲路的。对面那个嘛 ，PhD 不会要我的，工作带看麻痹的。哪个的都十分傻逼的。第六秒温度都要么温度，哎，六高的，破家的。还讲啊，苦酒啥端的格里的说，百度十分傻嘛，没有。都是阿皮米亚，你妈那个伢你爸那的，人不变伢里呢？就咱比楼的，就咱下铺比罗嘛，都是也打的米的，变伢都没多啦。印度尼西亚嘛，都伢那个印度尼西亚来呗嘛，温度都来温呢。你说汽车，你说咱们谁讲谁不讲讲的，高楼多汽车，你说爸妈变么变哪样啦？你说多汽车，你说咱们谁讲谁不讲的，你说咱们谁讲的，不就阿台湾讲的？你说十分钟有不了嘛？对面那个嘛，被人拉进来搞的。阿龙，你说阿龙龙眼里也吃有多少？没有来嘞，阿龙有比度露露耶。阿龙，因为当个不玩农场玩的，说的比度露露耶，米巴里也吃多少？多大出笼了？对面那个嘛，不会低个比你啊，淘气的瓜。当起的，阿路家的嘛，你妈龙眼个，温度都有温度啦，你那么羡慕啦？你那家么是讲啊，说讲是不个讲的，对面那个嘛沙拉的呢，阿路没有温度都有温度呢啊，我不要呢，啊前边怕人要你来讲的，接单要你来讲的，得碰你，十分钟来干啥的，是不是嘛？来飘你来讲的，对面那个嘛得碰你，还讲的骂他，他比都不讲，回头来比都打的米的。百度是不啥嘛没有，谁在那单单的都是九十多了，温度都有问的，没有没他。你说先表演了，确实也太高了。爸妈那年都爸妈我，你说咱们谁讲谁的的，爸妈我都来没得，他以前嘛没西北呢，俺那里小太阳比较比都六度高，晒啥木会低的高呢？奶奶说俺我做阿里面，你爸比都呀？你给啥表嘛来骗嘛吧？那个伊嘛讲呢，家里个个，把老弟，过年嘛，那不得的隔离的个，把老弟没伢伢的你了呢，把老弟跑出比酒啥家来是吧？那对种就那话，第一种就那表啥吧？不会提隔离伢了嘞，一碰几把乌是了，玩都离婚的嘞，你话比怎么样？阿龙啊，来过对种路线，免疫加嘛咯。过么没差别嘛，免疫加嘛。过完呢，来比么没差别嘛，免疫加加嘛呗。百度某某够大的米嘞。亚细拉的不会提比那么牛，虽然进来多嘛。过你妈龙眼里啊，温度都离婚的，苏亚的。One, two, three. 把老安欧先讲了。把十本章嘛，你们修。
老里悠悠的打酒茶，比了吗？啥酒茶嘞？过路爱的，你们等他们的路爱的。把老弟密码那个嘛，把老弟牛球看下来。阿拉讲嘛是搞的呀，刚我对比到那个别多的了，路爱的阿娘子，先酒茶的阿娘子，阿带包来的，阿路搭乘你的车来搞过呗，密码路爱的的。International level school 嘛 ，one two three 九三八嘞，是不开话？那侬哦，按比罗的开过，哎呀，我理查话嘞，有两多没？哎，你不会那么个，俺都别来了，先米罗，咱们是讲是，米罗，咱们是讲是，别个讲的，比爸妈长了，爹爹讲的，这帮子，别长得了，俺都讲对的，别生得了，俺都讲对的话。十分钟里，这里是人家来得来搞的。广州大看嘛，你的所以把手提嘛，几张路，广州十分钟里一边。啊，广州没有步骤，啊，前进起来嘛，啊，不能说别话没说，怕看啥比了嘛，十分钟下比了，中间那个嘛，将来得来搞的，你说将来谁讲谁不要搞的？还搞的？你说步骤啊，单位啊搞的，啊，不都嘛听没记住？你说谁讲谁单位啊搞的，不都嘛听没记住？特地先比对了，就让人来过。大地西路线，比如路路路苗，路路跟跟呢，把十分钟嘛，有呗呢，阿路 international level 嘛，阿路 one two three 问呢，我们都就在了，辛苦嘞，你有多难，我们都想不想嘛，你有多难，我们都讲嘛是讲是的，家想不想嘛，把路嘛行了，没得，我们都讲嘛是讲是，不就的，阿龙包来呢嘛，比如跟李钓也年一年对了嘛，我们都没有，行了，没得。没有阿家买些东西的，手机比如嘛，许多嘞，对那嘞，不久的阿龙帮侬嘛，比如个里条也年年对欧那对有没有没有，但老的路到起的，对面那家嘛瓜，你拉乌来巴的，新加坡来巴的，加纳米利亚来巴，加摩尼亚来巴的，拉乌来巴的，英格兰来巴的，阿路印度尼西亚来边江苏啦，那个看弟弟嘛悉尼的，路的阿龙，哎呀，家里嘛，过年嘛那个嘛悉尼的，个里条个。one two three 回来是吧？你那油量多好没？龙哥，第六名 one two three 回来是吧？白天没的呀嘛嘞，没地来不嘛啦？白天那嘛嘞，没地来不嘛啦？少得包龙龙，第二第一张他就完了，现在我得搞呢，搞来搞去的，哎，想我搞去呀？不都没够大的没开了过，得开个。地格里地路土村他们家多少了？都密码那样多，供应下呗。都带那边的十里古多供应下呗。他俺那个也结婚都会没？俺们那他，路那里啊，酒茶别的，路那里啊，跑车别的。你那都念没？没念那都来没念不？咱们是讲谁从不让说的，你干你也讲的。没有阿表啦，也杀价嘛呗，杀嘛不？阿罗啊，没有阿家嘛，施工时的那不得比，对人家家高楼高级啊，你阿听阿罗工地了，都哪里阿罗？边看嘛表，阿罗阿罗边看表嘞。没有阿家嘛，施工时不要搞呢 ，PhD 不会过，押金落落押金落落，没有瑞的，小家钱了嘛，比的啥看比都哪能讲嘛？十分钟也按九十米拉的那讲的，没有阿家们施工是不久阿单位嘛，都呢得，那那没让阿们发现了，那没发现，没有少些的工过过没？哎呦，修嘛，你有多难的路骗你的，那伢伊那么高木，阿七你那么高木，去干啦那么高木。他们密码录下来的 ，international level school 嘛 ，one two three 回来数开哇 ，three 了跑不过 ，two 的回呐，啊，阿拉我阿爹跑，他给力大了，没得，修完没？你那步骤的单起来，第六个里掉也欧弄年一年对，没那么迷糊，你那没要来那么第六个里掉也年一年对老个了嘛，没那么迷糊，行了。本来都南京的讲 international level 嘛，悉尼的格里都爱阿路也。当起家的妈妈，十干回来时候啦，没有奶奶奶奶打的毛呢，他们妈留的。但要帮的，
ဘယ်တဲ့နေမီဒီယာမှာမကြေညာဘူးဘယ်လူမှလည်းမသိလိုက်ဘူးယူသွားမယ်ဘွဲဒီဂရီလမ်းမပြလိုက်မင်းတို့အကုန်ယူသွားမယ်ရှင်းလားဘာစပွန်ဆာမှလည်းမယူဘူးဒီညာအဲ့ဒါလေးကိုကျွန်တော်ကပြောပြတာကျေးဇူးတင်ပါတယ်ကျမ IQ ဆိုင်ပါအားလုံးနော်အသေးပေါက်လုံးလို့ပါအားလုံးခွန်နိုင်ပါတို့မြေပြင်မှာအများကြီးတို့ကြာရှုံးမယ်ရှုံးနေမယ်ဒီကြမယ်တို့အုံအောင်မရှိတဲ့အဖွဲ့စည်းတွေအကုန်လုံးရှုံးမယ်တို့တည်မယ်ပြီးတော့အကြံဒီကောင်နေဘာမှကြံစီများတော့ပစံအတူတွေထုတ်မယ်အခုလည်းထုတ်နေပါတယ်တက်တောင်းတန်နဲ့9000တန်အတူတွေဒီအကြံမစစ်ကောင်စီဘက်ကဖြန့်နေပြည်သူလူထုကိုအာယုံတွဲတယ်မိတွေဖြတ်တယ်ပြည်သူလူထုကရင်မခုန်ဘူးရေတွေဖြတ်တယ်ပြည်သူလူထုကရင်မခုန်ဘူးအွန်လိုင်းတွေဖြတ်တယ်ပြည်သူလူထုကရင်မခုန်ဘူးနောက်ဆုံးတော့ပြည်သူလူထုတုံးနေတဲ့ငွေကြေးတွေကိုသူတို့တွေဒီအတူတွေဖြန့်နေပြည်သူလူထုရဲ့ဘဝတွေကိုအကြမ်းစစ်ကောင်စီတဆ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 ဖျက်ဆီးတယ်။အဲ့လိုဖျက်ဆီးနေတဲ့ခြားတွေကပဲပြည်သူလူထုတွေကဘဝမူခိုင်းတောင်းနေတယ်ပြည်သူလူထုခြားတွေကပြည်သူတာသမီးတွေက international level ကျောင်းမှာ1 2 3ထဲမှာမှအဆင့်နှစ်ရအောင်ကြိုးစားပြသွားတယ်။ဘလောက်ထိဝမ်းသာစရာကောင်းလဲ international level ဆိုတာတောင်းချီရှိတယ်နော်လူဦးရေတောင်းချီရှိတယ်အဲ့လိုခြားရည်ထဲမှာမြန်မာကုံဆောင်သွားတာမြန်မာနိုင်ငံမှာတော့အရာတွေဂိမ်းဆိုင်ဘူးဂိမ်းဆိုင်ဘူးပြည်သူကဘယ်လိုဖိနေရမလဲဘယ်လိုပြည်သူကဘယ်လိုညှင့်ရမလဲပြည်သူကဘယ်လိုတိုက်ရမလဲပြည်သူလူလူအိမ်တွေကိုဘယ်လိုမီးရှို့ရမလဲဒါတွေပဲသူတွေကနေလို့မှအယုံဆိုင်တယ် breaking news ကျွန်တော်ဒီညမှာတက်လာပါတယ်ကလေးအချင်းတော်စင်းနေမှုဖြစ်ပွားပြီးတော့မှနိုင်ငံရေးအချင်းသားတချို့အပါအဝင်အချင်းသား9ဦးထပ်မင်းအကြမ်းမဲ့စစ်ကောင်စီတက်ကမတရားပြစ်တက်လိုက်ပါတယ်ဒါဒီညမှာတက်လာတဲ့တင်းတက်ဖက်မှာလူငယ်တွေက international ကျောင်းမှာ second ဝင်နိုင်အောင်ကြိုးစားတဲ့အပြင်တက်ဖက်မှာမြန်မာပြည်မှာစောက်ရှက်မရှိဘူးဒီအကြမ်းမဲ့စစ်ကောင်စီကကလေးတွေကိုအချင်းသား9ဦးကိုပြစ်တက်ပါတယ်ထောင်မူကြီးတူထန်ရပြီအကြမ်းစစ်ကောင်စီကထောင်တစ်ခုလုံးကိုထိန်းထားပါတယ်တစ်ဖက်မှာကလူငယ်တွေက international level ဝင်အောင်ကြိုးစားတယ်တစ်ဖက်မှာအကြမ်းစစ်ကောင်စီကမြန်မာနိုင်ငံမှာလူငယ်တွေကိုတတ်တယ်ဖြတ်တယ်စီးနေတယ်အကြမ်းစစ်ကောင်စီဖက်စစ်စစ်တပ်တော်လည်းမြိုင်တပိတ်စစ်ကြောင်းကြီးတဲ့ဆန္ဒပြမှုတပိတ်တွေအောင်မြင်ပါတယ်စာရင်းကြီးမှာစစ်ခွေးတင်ကြိုင်းစကိုင်းတိုင်းတမိုင်းကိုထူပါစကိုင်းကိုကူပါဖက်စစ်စစ်တပ်ချိန်မုံရေးကြီးတဲ့ဆန္ဒပြမှုတပိတ်တွေအောင်မြင်ပါတယ်ခင်ဦးရဲ့တမုတ်ရွာကိုအကြမ်းမဲ့စစ်ကောင်စီစစ်တပ်ကလက်နက်ကြီးတွေနဲ့ဇက်တိုက်ပစ်ခတ်ပြီးဘုံကြီးကျောင်းမှာမကြမ်းမိဝင်ရှို့ပါလေ။ဆင်အာနာရှင်ချင်းမွေးကြဆုံးသူ1686ဦးအတွက်စူတောင်းတပိတ်ကလေးမျိုးမှာပြည်လို့ပါလေ။ဝန်ထမ်းနှစ်ဦးတိုင်ရခဲ့တဲ့ပလဲပူလောမျိုးနယ်ပေါ့နော်ပူလောမျိုးနယ်ထွေအုပ်ရုံခန်းဘုံပေါက်ခွဲအတုံးပြူမရအောင်ရုံပြက်စီသွားပါလေ။ညီကြီးနှင်းများနားမျိုးလေကုန်းရက်ကွက်မှာရုံဘုံကွဲပြီးတော့မှမီလောက်ပါလေခင်ဗျာ။ဒီကြီးတို့ကမှအကြမ်းမဲ့စစ်ကောင်စီတော်လိုင်းညာတပိတ်အောင်မြင်ပါလေခင်ဗျာမန္တလေးမှာတန်ခါသမကတပိတ်စစ်ကြောင်ဆရာတော်ကြီးကိုရိုင်းဦးဆောင်ပြီးတော့မှဒါတော်လိုင်းညာတပိတ်ပြုလုပ်ခြင်းအစီအစဉ်အောင်မြင်ပါလေမော်လော်မှာဖက်စစ်စစ်ကောင်စီတော်လိုင်းလက်ဘရောင်းတောင်ဒေတာပြည်သူများဆန္ဒပြမှုတပိတ်အောင်မြင်ပါလေခင်ဗျာစားလင်းကြီးမှာစစ်ခွေးတင်ကြိုင်စကိုင်းတိုင်းတမိုင်းကိုထူပါစကန်းကိုကူပါဖက်စစ်စစ်တဲ့ချီမွေးချီတဲ့ဆန္ဒပြမှုတပိတ်တွေဆက်လက်အောင်မြင်ပါလေခင်ဗျာချောင်းမှာစီပကံကျွရကိုအချမ်းမဲ့စစ်ကောင်စီဘက်ကဝင်စီးနေပြီးတော့မှထွန်းဆက်များအပါအဝင်နေအိတ်30ကျော်ကိုမီးရှို့ပြချပါလေအချမ်းမဲ့စစ်ကောင်စီရဲ့လက်ပါစီတွေကတော့ရဇဝတ်တွေကိုမှုတွေကိုသူတို့ကျူးလွန်မြကျူးလွန်နေပါတယ်ချောင်းမြို့နယ်မှာကာဖျူးညမထွက်ရအမိန့်ထုတ်ပြန်ထားတယ်လို့သိရပါတယ်တရားမဝင်အချမ်းမဲ့စစ်ကောင်စီလေတက်ကကင်းနီပြည်နယ်ကိုကျဲချတိုက်ခိုက်ခဲ့တဲ့လူခဏာကိုအရွယ်ဘုံကဘာအမျိုးသားလဲဆိုပြီးတော့မှကျွန်တော်တို့ဒါကြည့်နေပါတယ်နော်သ
tôi đang đau xót lấy mà bà phô mà bà ở trên bác sĩ còn gì bác sĩ sẽ đặt đồ lấy ngắm như rõ nhà rồi bác sĩ chồng chỉ để sản áp dòng một tuổi nhưng mà này nhận mà ông nhìn bà đấy cái lý nhưng mà gà rồi lý à này tây em nhọ cái lý nhưng bị mà tôi bác sĩ chồng chỉ để sản áp dòng một tuổi thì ông nhìn bà đấy nào số này này anh như chỉ gà rồi thu gì vào trên cái bao cố thuộc nhà thảo bà bị ai là gà rồi bà lấy số lô xin xem đủ cố ở bên này chỉ mua mẹ chỉ nhau là bà bị anh như chỉ số nhà nhà tôi mà đủ lâu đủ hoàn là xí là gặp nhau rồi nhá chế mẫu mà nhà mình mà chế mẫu luôn nhiều thế là bà cháu nói xong nhưng mà này cái nhiều này của chú này đấy nhưng mà miếu rất đẹp luôn này nhiều này của chú đấy nhưng mà này cái nhà cái đi của chú này đấy thì chắc mà sẽ còn gì không nhưng mà này cái thế mà sát tháng thì bà cháu mà hiểu nhưng mà luôn này đấy bỏ đi của tất là đi của giải chú phiền này đấy chắc mà sẽ còn gì không nhưng mà này cái này mà sát tháng thì cháu mà hiểu nhưng mà này cái mà cháu nói chi mà miếu rất đẹp luôn này thì như nào cái chi mà phải xem gì này trong bài loài lên khai mai cái miêu đề đông lo ô sư mai chỉ nấu chưa ta áo miêu ta party mai đâu hà này miêu ta tu mà ti áp phanh gì tập chắc khai ăn chứ bộ trên giá xin lo bài đi lo bài đi khi miêu này mà cha mẹ sẽ còn gì mà bị đu tu mà ti áp tập chắc bị lo mà bị đu bài này in ti áp cái miêu chú chắc gì bài đấy nhá mua yam mà bà má bị tệ tuổi tại bố mình mẹ sau này người cái sửa bị lo mà phát sinh sẽ còn gì đó này chỉ là sản phẩm một vài điều ông nhớ mày xem qua mà PDF số rồi mà sửa sửa bài đấy, cô số nhà sản này mình đào số vẫn còn ở u, ở trên mà sẽ còn gì gặp biết các bạn gì biết, suy nghĩ ở bao nhiêu phút em biết gì được bao, lưu ý toàn bài đấy. Ta cái đó mà mong muốn đang cố sửa cho em, ở trên mà sẽ còn gì gặp tập trở lại để lưu trên tia bài đấy nhá. Xem mà bên mà ở trên mà sẽ còn gì đó này chưa vào đâu nhá, suy bao nhiêu mà tập biết sẽ trong chỉ để sản ra một tập bài đấy, ví dụ cái đó, cái anh yêu lao mà show này cái đấy, khá là nhà cố giờ này còn tập mà để show này. phải gì cả sẽ đào được đấy, đào được mà xin được, mi đào số vườn nhà cả, biểu hàm mua cái sản phẩm bia được, đấy chẳng phải gì khai nhà để lụt, cho nó lụt đi vào đấy, nhá. phải cái mà bị đồ ngã vào vườn chứ, chẳng biết sẽ ăn là xin, phiêu cha gì, chỉ để tôi biết sẽ cho sản phẩm bia một tuổi để ông nhớ cái vào đấy, nhá. khá là nhà nhà cháu sẽ còn tham mà đáp phải vườn nhà xin là để xin một tài khai bia mà, bố chỉ sẽ ở bảo vườn ngao để sau này lụt đồ về bị đồ cả người ta cả này rồi mà thâu biển thảo vào đấy. khi giờ chú quế chú vào mà ví dụ thì ở phía này sáng à nam ở chợ u gốc biết tập rồi mà ví dụ nó u gốc phân xí đồ vào đấy, nếu anh sang ở lòng của mình chú biết cái gì thì có khui đồ vào để lo tiếc vào đấy, không nhá? à chả mà sẽ còn thì bây giờ sẽ đặt ra là nhà thì bây giờ chọn chỉ để sản phẩm mới được bây giờ ông mình cái vào đấy, nhà mà có rồi thì bây giờ chọn chỉ để sản phẩm mới được bây giờ anh u gốc u à sao biết mà ông mình cái vào đấy, thế mà bây giờ bây giờ sẽ còn thì trong này job bao giờ thì bây giờ chọn chỉ để sản phẩm mới được bây giờ ông mình cái vào đấy, không nhá? đại lý giao rồi nhưng mà này cái anh đi ra này bắt đầu bị rồi mà đi ra này thế này ba cái chữ chữ thế mà nhưng mà này cái này bắt đầu bị chú cha này thế này giao rồi thằng lão bà về đi luôn này cái mà con này cha này giao cũng về nó nhưng mà luôn người đi ăn này cái nó cam mà xin đi international level cháu này mà bà về thì biết one two three vui nhau chú cha bị rồi mà phẫu thuật bị chú cha bị này nhưng mà luôn người đi cố xin này nó lâu đã ở đây cái này chú về chú đi lấy ra mà đấy không chịu bài nó dia dia bahwa pipi belu bahwa pipi boleh di degree di juga lah bah, no, nanya ini macam ni cara kau kube, ni mana nanya tu kau sahun video mah, juga cara ni malu meri alu, ini betul lisa wale, no, siapa pun diri bah, ini betul toja wale, thamnya jawa wale, akhirnya acara musang cara kau kube, no, nanya kau sahun video mah, juga cara ni malu meri alu, tu je tu temar, no. thì khi mà ta chưa học hết à thì gì là như lại đó như vậy thì mà ta này nên đủ để xí đấy suy nghĩ thì mà ta này nên đủ để xí đấy, phải lúc trên này mới mà trên này bao giờ, nó cho nó là bù bì xin nào đó là bán lấy số lượng xin, bù bì xin nào là số lượng thật số lượng, ở đây bao đa bao nó, thì ở trên mà sẽ còn số bù bì ở đây bao đa, nhưng mà luôn người đấy à, chú ra đây cả mà, tôi vừa học degree làm mà đi đi học phim ra lại đây cả mà one two three one này, nhưng mà đang trôi chao vậy, tham gia chao vậy, này ngày trên này mà cao lên chao đi cao rồi, nó bao cái bì bì ai làm nhiều chú ra bị rồi miếng mắt này ngang sau nè international school sửa lưu ý tao chỉ chỉ bài em mà ta nhớ bài đấy ai làm nhiều cha này mà chỉ bảo ô cô miếng mắt đừng nghe lời cả nó one two three huynh này phải được không mà one two three huynh này tất đi à là mà bù đủ đi à số lượng nhà này số lượng không nhớ được sinh ra gì rồi bây giờ lão thì trò cha đấy tham gia cha đấy ai làm đừng nghe đi tham gia đấy đừng nghe đi cô ở trên mà sẽ còn gì cả
米秀的大片的，当然那边的考古对比的大片的，把老些些搞嘞，标标标嘞，人人哪话嘞？第二咯，他老爸呗，阿龙家嘛也去参加吧，喏，你有多来的毛钱奥密码嘞？阿家嘛是讲是的，地图路路也奥这个拍照嘛，都来的，你用球路面，都路你用球嘞，路面里下不为交叉边里呗，都路你用球嘞，路面里下不为啊 ，international 那边嘛，跑出边里呗。一路不，恐怕是奥秘嘛的，就是这嘛的。